မြန်မာ့နေဦးခရိုနီကယ်အပရင်နှစ်မြင်ကွင်းပြည်တနာအဖြစ်ထွက်ဖို့ရှေးကြာနေတဲ့မြန်မာရေကကဘာမှာတပြေးပြေးနောက်တော့ရောက်ဆိုတဲ့ဆောင်းပါးကိုဖတ်ကြားပေးပါမယ်။မြန်မာရေလို့ဆိုလို့မြန်မာဆိုတာလူမျိုးကိုရည်ညွှန်းတာမဟုတ်ဘဲနိုင်ငံကိုရည်ညွှန်းတဲ့သဘောဖြစ်ပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်နေတဲ့အဖြစ်အပျက်တွေပြည်တနာတွေအားလုံးကိုရည်ညွှန်းဆိုလိုချင်တာဖြစ်ပါတယ်။နိုင်ငံတကာနေစင်သတင်းတွေထဲဖတ်ရှုတဲ့အခါမြမရေးကတဖြည်းဖြည်းမှေးမိန်လာတာတွေ့နေရပါတယ်။2021ခုနှစ်စစ်အာဏာသိမ်းခါစလပိုင်းတွေကအခြေအနေမျိုးနဲ့ရှင်ရင်တိတိတတ်တာယော့နေလာနေပြီးဒီမိုကရေစီနဲ့လွတ်လပ်မှုလူ့အခွင့်အရေးကိုတန်ဖိုးထားအားပေးကြတဲ့ဥရောပနဲ့အနောက်နိုင်ငံတွေအဖို့ယူကရိန်းရုရှားစစ်ပွဲစတင်ပြီးနောက်မြမစစ်အာဏာရှင်စန့်ကျင်အန်တူမှုကိုဆက်လက်ထောက်ခံအားပေးနေတော့လဲလက်ရှိဥရောပမှာဖြစ်ပွားနေတဲ့ယူကရိန်းနိုင်ငံကိုရုရှားကဝင်တိုက်ခိုက်တဲ့စစ်ပွဲကဥရောပအတွက်အနောက်နိုင်ငံတွေအတွက်ဓာတ်ရိုက်ထိခိုက်တက်ရောက်မှုရှိတဲ့ပြဿနာဖြစ်တာကြောင့်ကမ္ဘာရဲ့အခြားသောဒေသတစ်ခုဖြစ်တဲ့အရှေ့တောင်အာရှကမြန်မာရေးကိုနောက်တန်းသို့ရောက်စီခဲ့တာဖြစ်ပါတယ်။မြန်မာရေးကိုစိတ်တက်ရေးရအယကူညီမှုမှာရော့ကျခြင်းမရှိပေမဲ့လည်းရောဝတ္ထုပိုင်းဆိုင်ရာအကူအညီတွေရော့နေခဲ့တာတော့အမှန်ပဲဖြစ်ပါတယ်။မြမအရေးကိစ္စအနေနဲ့ဆယ်စုနှစ်တွေနဲ့ချီရှိကြမယ်မကြဘူးဘယ်သူမှမပြောနိုင်သေးပေမဲ့နှစ်ကျော်ကြာမြင့်လာတဲ့အချိန်မှာအာယုံဆိုင်မှုနဲ့ရုပ်ဝတ္ထုဆိုင်ရာအကူအညီတွေရော့ကျလာတာကတော့တဘာဝပဲဖြစ်ပါတယ်။မြမအရေးမှာလက်နက်ကင်တိုက်ပွဲအနေနဲ့လည်းအချိန်ကာလအကန့်အသတ်တစ်ခုကိုရည်မှန်းသတ်မှတ်ထားပြီးအရှုံးအနံရလက်ထွက်ပေါ်အောင်ဆောင်ရွက်နိုင်ဖို့လဲလိုအပ်လိမ့်မယ်လို့ထင်မြင်မိပါတယ်။နှစ်ကာလရှေ့ကြလာတာနဲ့အမျှစစ်မြေပြင်နဲ့ဆက်ဆက်ဒေသတွေမှာနေထိုင်ကြတဲ့လူထုအနေနဲ့လက်နက်ကင်တိုက်ပွဲအပေါ်စိတ်တက်ရေးအရရောဝတ္ထုအရအခွန်အကောက်အလှူငွေထဲ့ဝင်မှုအစရှိတဲ့ထောက်ခံအားပေးမှုနဲ့ခန္ဓာရည်ကယော့နေလာမဲ့သဘောမျိုးရှိလာနိုင်ပါတယ်။မြန်မာနိုင်ငံတမိုင်းမှာနိုင်ငံရဲ့အယူဝါဒပေါ်အခြေပြုတဲ့ဗမာပြည်ကွန်မြူနစ်ပါတီတိုင်းသားလက်နက်ကင်အဖွဲ့များစွာရဲ့သမိုင်းအတွေ့အကြုံတွေရှိခဲ့ကြတာမို့လို့ဒီနေ့ခက်ကအဲ့ဒီကာလနဲ့အခြေအနေချင်းမတူကြတော့လဲနိုင်ရှင်သင်ခန်းစာယူစရာတွေရှိမှာအမှန်ပဲဖြစ်ပါတယ်လက်နက်ကင်တော်လှန်ရေးတနည်းအားဖြင့်ပြည်တွင်းစစ်ရှေ့ကြလာသည်နဲ့မြအခြေစိုက်တဲ့ဒေသရဲ့စိုက်ပျိုးရေးကုန်သွယ်မှုအစတဲ့စီးပွားရေးတွေကျဆင်းလာပြီးကောက်ခံရရှိနိုင်တဲ့အခွန်အကောက်ပမာဏလည်းလျော့နေလာတဲ့သဘောမျိုးဖြစ်ပါတယ်တော်လိုင်းကာလဦးအချိန်လိုစိတ်အားတကြွမှုယုံကြည်မှုအပြည့်အဝနဲ့ထောက်ခံပါဝင်မှုမျိုးကိုနှစ်များစွာကြာအောင်ထိန်းထားဖို့မလွယ်ကူတာအမှန်ပဲဖြစ်ပါတယ်။ဒါကြောင့်အချိန်ကာလရှိတုန်းအပြောင်းလဲတစ်ခုဖြစ်အောင်စ조사ကြဖို့အရေးကြီးတာဖြစ်ပါတယ်။နိုင်ငံတကာအကူအညီအာရုံစိုက်မှုတွေထက်ပိုပြီးအဓိကကျတာကပြည်တွင်းကအခြေအနေဖြစ်ပါတယ်။နိုင်ငံတကာကအကူအညီတွေစိတ်တက်ရေးအရာတဏမာရေးအရာကုငီအားပေးမှုထောက်ခံမှုတွေကအရေးပါတာမှန်တော်လဲပြည်တွင်းကလူထုရဲ့ရေးချိန်နဲ့အင်အားခန္ဓာရင်ရုပ်ဝတ္ထုနောက်ခံပစ္စည်းတွေရှိဖို့ညော့နေမသွားဖို့ကပိုပြီးအရေးကြီးတာဖြစ်ပါတယ်ဒုက္ခတဲ့စခန်းတွေမှာနှစ်နှစ်ချီရှေကြသည့်အထိနေထိုင်နေရတဲ့ဒေသခံလူထုအဖို့ရိတ်ခါပြဿနာလူသားကုန်သိက္ခာပြဿနာအဲ့ဒီမှာနေထိုင်နေကြရတဲ့ကလေးသူငယ်တွေအဖို့ပညာသင်ကြားခွင့်တွေလဲမရေမရအခြေအနေမျိုးအောက်မှာနှစ်ပေါင်းများစွာကြာနေတာမျိုးကအဓိကပြဿနာဖြစ်လာနေတာဖြစ်ပါတယ်။အချို့သောတိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေအနေနဲ့လက်နက်ကင်တော်လှန်ရေးအရှိန်မြင့်တို့မှာဖြည့်ပြီးအင်အားသုံးတွန်းလှန်ကြတဲ့တာရကတွေလဲခုနှစ်ပိုင်းမှာတွေ့ရမှာဖြစ်ပါတယ်။စိတ်အားတက်ကြွစွာထောက်ခံမှုရနေချိန်မှာရုပ်ဝတ္ထုပိုင်းဆိုင်ရာဖြည့်ဆည်းပြီးကိုယ်ပိုင်ပြဋ္ဌာန်းခွင့်အုပ်ချုပ်နိုင်ခွင့်အတွက်အပြင်းအထန်လှုပ်ဆောင်ကြတာခုနှစ်ပိုင်းမှာတွေ့ကြရပါတယ်၎င်းတို့ပြည်နယ်လွတ်မြောက်သွားတဲ့ရည်မှန်းချက်ထိတော့မရောက်ခဲ့ပေမဲ့ထောက်ခံမှုအင်အားနဲ့စုစည်းတိုက်ခိုက်မှုအင်အားကြောင့်အရွေတစ်ခုအပြောင်းလဲတစ်ခုကိုရခဲ့တာလို့အကဲဖြတ်ရမှာဖြစ်ပါတယ်အလားတူလက်ရှိမြန်မာဒီမိုကရေစီအရေးလက်နက်ကင်တော်လှန်ရေးလှုပ်ရှားမှုအနေနဲ့လည်းအချိန်ကာလသတ်မှတ်ချက်တစ်ခုသတ်မှတ်ကအရွေတစ်ခုဖြစ်ပေါ်အောင်စ조사ကြဖို့ဥဆောင်တဲ့အဖွဲ့အစည်းတွေအနေနဲ့ချမှတ်သင့်ပြီလို့ယူဆမိပါတယ်။လက်ရှိလဲချမှတ်ထားပြီးသားဖြစ်တယ်လို့ဆိုကောင်းဆိုနိုင်ပါတယ်။သို့ပေမဲ့
Pawen lo sha ni de, chan chan khan, thao khan api ni du re ni ne, ailu song phya che maha byu ha shi ni chen, ma shi ni chen go mati shi ya ra mo, a lo ni ne, ati shi shi ne jo sa ra myo ga, po da ba wa cha lay ma phya pa re shen.